ဒီနေ့ Trani Land နဲ့ CSNP ရဲ့တခြင်းနဲ့ tutorial လုပ်ပေးမယ်ပေါ့နော်သူကီကတော့ key G ပေါ့ကျွန်တော်တို့ key G ကိုကာဝေးသက်ဖရက်မှာညှက်ထားတဲ့အတွက်ကြောင့်မလို့ E position နဲ့တီးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့စပြီးတော့မှလေ့လာကြည့်မယ်ဆိုရင်ပထမတစ်ပိုင်းလေးအနေနဲ့ကဒါလေးရှိမှာပေါ့နော်အဲ့ကောင်လေးပေါ့အဲ့ကောင်လေးကဘယ်လိုတီးမလဲဆိုလို့ရှိရင်ကျွန်တော်ပထမဆုံးဒီကောင်လေးပေါ့နံပါတ်၄ကျိုးရဲ့5ခုကနေ9ခုကို slide ဆွဲမယ်နော်လို့လေးအဲ့လိုဆွဲတဲ့အချိန်မှာကျွန်တော်တို့နံပါတ်5ကျိုးလေးကို click လေးနဲ့မြှုပ်ထားလိုက်ပြီးရင်3ကျိုးနံပါတ်5ကွက်တီးမယ်ပြီးရင်4ကျိုးပြန်တီးမယ်ဟုတ်ပြီနော်ဟုတ်ပြီဒါလေးပေါက်ပြီးသွားရင်ဒီ3ကျိုးမှာနံပါတ်ဒီ9ကွက်နဲ့9ကွက်ပေါက်ပြီးသွားတဲ့ခါကျရင်နော်အောက်က1နှစ်ကိုတကြိုးစီအလွတ်ကြိုးတီးမယ်အဲ့လိုပေါ့နော်ဒီမှာဆိုလို့ရှိရင်နံပါတ်10ကွက်နှစ်ကြိုးအဲ့လိုလေးသွင်းတာပေါ့နော်ပြီးရင်1ကြိုးအလွတ်ပြီးရင်2ကြိုးအလွတ်ပြီးရင်1ကြိုးရဲ့10ကွက်ကနေလွတ်ပြသွားမယ်အဲ့တော့ဒီလိုလေးရမယ်ပေါ့နော်ဒီနောက်တစ်ခုကဒီနားမှာကျွန်တော်တို့နံပါတ်5ကြိုးအလွတ်နဲ့1ကြိုးရဲ့12ကွက်ပေါ့နော်အဲ့ဒီလိုလေးပေါ့နော်ဒီဘောခဏဟာခဏတူတူပဲနော်ဒီမှာဆိုလို့ရှိရင်နံပါတ်3ကျိုးရဲ့9ကွက်နံပါတ်4ကျိုးရဲ့10ကွက်3ကျိုးရင်လားပြီးရင်4ကျိုးလားပြီးရင်2ကျိုးလားပြီးခဏအရှိဟာလေးပြီးရင်ဒီမှာကျတော့ကျွန်တော်တို့ကနံပါတ်4ကျိုးရဲ့ဒီ9ကွက်10ကွက်ကိုဒီလိုလေးပေါ့အဲ့လိုလေးပေါ့နော်ပြီး5ကျိုးရဲ့9ကွက်နဲ့5ကွက်နော်အဲ့တော့အဲ့လိုလေးရမယ်ပေါ့နော်ပြီးခုနအရှိဟာနဲ့တူတူပြန်လာတယ်အရှိတူတူပဲအဲ့ဒါကိုမှကျွန်တော်တို့ကဒီကောင်လေးပြန်လာမယ်ဒီမှာဆို C ကိုင်လိုက်တာပေါ့နော်ဒီကာဝင်နဲ့တွေ့မယ်ဆိုတော့ A ပေါ့နော် C ကိုင်လိုက်တယ်5ကျူကနေပြီးတော့မှအဲ့ဒီလိုလေးပေါ့နော်ဒီနောက်တစ်ခါကျတော့ဒီမှာဆိုရင် F ပေါ့နော်ကာဝင်နဲ့တွေ့မယ်ဆိုတော့ D ပေါ့အဲ့ဒါလေးဒီလိုကိုင်လိုက်တယ်နော်အောက်က success 2လေးနဲ့ပေါ့နော်အဲ့ဒါကိုကျွန်တော်တို့၄ကျွတ်နဲ့စတည်မယ်ပြီးရင်1ကျွတ်ရဲ့နံပါတ်10ကွက်နော်အဲ့ဒီရမယ်နော်ပြီးရင်နောက်တစ်ခုက E ပေါ့နော်ဒီကာဝင်နဲ့တွေ့ရင်တော့ A ဒီတိုင်းကျွန်တော် key နဲ့တွေ့မယ်ဆိုတော့ C ပေါ့နော်နော်ဒီမှာကျွန်တော်ပထမဆုံး5ကျွတ်နဲ့4ကျွတ်တည်မယ်ပြီးရင်နံပါတ်3ကျွတ်ရဲ့9ကွက်ကနေ9ကွက်ကို slide ဆွဲမယ်ပြီးရင်10ကွက်2ကျွတ်ပြီးရင်9ကွက်ရဲ့3ကျွတ်အဲ့ဆိုတော့နောက်ပြီးခုနတိုင်းပဲဒီရှိမှတီးခဲ့တဲ့ပုံစံနဲ့ပါနော်ပြီးရင်အရှိရတိုင်းပြန်လာမယ်အဲ့ဒီတီးရတဲ့ခါကျရင်အဲ့ကောင်လေးပေါ့နော်ဒါရှိရတစ်ပိုင်းနဲ့တူတူပဲဒီပေါ်6ကျိုးလေးပဲကွာထပ်ပြီးပေါင်းအောင်ပါပေါ့နော်ဘယ်လိုပေါင်းရမလဲဆိုလို့ရှိရင်နံပါတ်6ကျိုးရဲ့ခွန်6ကျိုးရဲ့9ကနေ pulling off ဆိုပါလိုက်ပေါ့နော်အဲ့တော့ခုနတိုင်းပဲရှိရတယ်မယ်အဲ့ဒီအတူတူပဲပြီးတော့မှဒီမှာနော်ဒီလိုလေးပေါ့နံပါတ်2ကျိုးရဲ့10ခွက်ကနေဘယ်နဲ့တွတ်မယ်ပြီးရင်1ကျိုးအလွတ်ပြီးရင်ကျွန်တော်တို့ဒီမှာနံပါတ်ဒီမှာဆိုလို့ရှိရင်တော့9ကွက်ပေါ့နော်အဲ့မှာကျွန်တော်တို့ပြန်မဆိုလို့ရှိရင် G လေးကိုင်ရတာပေါ့ကာဝင်နဲ့တွတ်မယ်ဆိုတော့ E ပေါ့နော်အဲ့တော့မှကျွန်တော်တို့ကနံပါတ်3ကျိုးကိုပဲတဲ့ကြွေလေးလမ်းပေါက်လိုက်တာပေါ့ပြီးရင်အပေါ်တက်လိုက်မယ်ဒီလိုလေးရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့အစကနေအနေတီးမယ်ဆိုလို့ရှိရင်
ဒီလိုလေးရမယ်ပေါ့နော်ကျွန်တော်တို့အမြန်တီးမယ်ဆိုလို့ရှိရင်တော့သူပုံမှန် speed မှာပေါ့နော်ဆိုတော့ကျွန်တော်ဒီဗီဒီယိုလေးရဲ့အောက်မှာကျွန်တော် tab link လေးကို description လေးမှာကျွန်တော်ချထားပေးမယ်အားလုံးတီးရတာအဆင်ပြေအောင်လုပ်ပါနော်ဆိုတော့ဒီ Granny နဲ့နှစ်လေးကိုတီးပြီးတော့မှအဆင်ပြေကြပါစေ